ဘုရားသခင်ရဲ့ဤဥပဒေသာဘုရားသခင်ကပြောတယ်ဝင်လေးရပြင်မဲ့တော့သူပေါ့လို့ငါထံတော့လာကြလို့ကျော်အဲ့ကျမ်းပိုက်ပဲကျက်အော်ကငါထံလိုက်နီးခံကြလို့ကြောင့်မပါသူတို့စာအုပ်ကမှင်ပြက်နေတာမသိငါထံလိုက်နီးခံကြလို့လာပဲလာနီးကြတော့တခါမှတချို့တွေကစူပဲတောင်းခံနေတာတခါမှနှုတ်ကပတ်တော့ကြောင့်တေချာလာနားမထောင်စူကြီးပဲတောင်းခံတယ်တေချာတာတခုကပြောပြ 50% ပဲတေချာကျန်တဲ့ 50% နှုတ်ကပတ်တော်မှာသင်တိကျွမ်းတဲ့ပညာနဲ့ပေါင်းရစူတောင်းခြင်းတစ်မျိုးနဲ့မရသူကသူတို့ကျတနာတွေစုံလင်လို့ဆူတောင်းလာခံစရာတွေခွာရမယ်တဲ့မရဘူးလေတင့်တယ်မှာဒီဖရားရဲ့နှုတ်ကပတ်တော်နဲ့ပတ်သက်တဲ့ information မတိုးတက်လာရင်ဘလို့မှတင့်ဖို့ကမပြောင်းလဲနိုင်ဘူးဘာတိုးတက်လာဆိုနှုတ်ကပတ်တော်တည်ကျွမ်းခြင်းဖရားရဲ့ဤဥပရိသတည်ကျွမ်းခြင်းနဲ့မှကြီးထွားလာဖို့အတွက်လိုအပ်တယ် hallelujah အဲ့တော့ဘလို့လဲငွေချေးတွေတိုးပွားတာဘလို့နီးလန်းလဲဒါကြောင့်မလို့ဖရားလူတယောက်ကပြောတယ်Money is not emotional. ပတ်စံကခံစားချက်မရှိဘူး။သင်ဘလောက်ငုံကိုသင်ငိုလေပြေးလေပဲ။အဲဒီနေ့ပတ်စံအတွက်မျက်ရည်တွေတိတ်လိုက်တော့မျက်ရည်ကျလေပတ်စံလှိမ့်ပြီးပြေးတော့တယ်။သူတော့ emotion မရှိတော့အဲ့ကိစ္စဆိုသူကြောက်တယ်သူပြေးတော့တာ။သူအဲ့နားမှာမလာဘူး။ပတ်စံက emotion မရှိဘူး။ပတ်စံက law ပဲတုံ့ပြန်တာ။အဲ့ပတ်စံရဲ့တိုးပွားခြင်းကသူနိယာမရဲထဲထားတာ။မျက်ရည်တွေထဲထားပေါ့သင်ဘလောက်ဆူတောင်းတောင်းသူမကြလာသူအဲ့ကျမ်းပိုက်မရှိလို့ဖြစ်တယ်ဟာလေလုယာသင်ဥပဒေကိုသိရမယ်ပတ်စံမှာသူဥပဒေရှိတယ်အဲကြောင့်ကြည့်ကြည့်လိုက်တချို့လောကသားတွေသင်လောက်စပရစ်ချယ်မဆန်အောင်ဘာပတ်စံရမ်းရှိပတ်စံသိတယ်သူဥပဒေကိုသူသိတယ်ပတ်စံကနီးဥပဒေသားကိုတုံ့ပြန်တယ်ပြင်းရင်သူမလာဘူးဥပရိယရှိပြီးသားပြင်းတဲ့သူရှိလို့ပတ်စံမလာဘူးလုံလဝရိယရှိတော်သူမူကကျွေဝါတယ်သူကသူစိုးစိုးမိုက်မိုက်အရေးကြီးကလုံလဝရိယရှိအောင်ပတ်စံရတယ်တင်းတော့ငရဲသွားတာသွားတာပဲတသက်ဒါဝိညာဉ်ရေးကတသက်မလောကမှာပတ်စံလာတာပဲလုံလဝရိယတင်းကလှိမ့်ပြီးစပရစ်ချယ်ဆန်ပြီးနည်းနည်းမှလုံလဝရိယမရှိပြင်းတယ်အရာခက်သိန်းကိုဖျားလက်ထဲအပ်တယ်ဖះလည်းတင့်လက်ထဲအပ်တယ်။တင်းနဲ့ဖះနဲ့မီတင်ထိုင်တော့ဖះငါမင်းနဲ့ဖះကိုရောလက်ထဲကျွန်တော်ပြန်အပ်တယ်။မြောက်။တင်းပြဿနာတက်တယ်ဖះမင်းငါပေးပါဆိုခွေဖះပြန်ပေးလိုက်တယ်။ဖះနဲ့တင်းနဲ့ဟိုဘက်ဒီဘက်ပေးနေတယ်အချိန်အကုန်။ဖះတင်းကိုပေးထားတယ်။တင်းလုံလဝရိယအားစိုက်ပြီးတော့တင်းအလုပ်လုပ်ရမယ်။တင်းစူးစမ်းရမယ်။တင်း manage လုပ်ရမယ်။အဲ့ဒါသူနီးဥပဒေသားဖြစ်တယ်။ဖះရဲ့နီးလန်းကအချင်းသူကသူတပားကိုပေးတယ်။သူတပားကိုပေးတယ်ကိုတပါလို့ပြောရတော့ကိုမဟုတ်ကျော်ပေးတယ်အဲ့ပေးတဲ့ဟာကိုပဲပြန်စားနမယဘုရားအတက်ခံတချို့တွေမွေးနေ့လက်ဆောင်ပေးဒီသားစုလေအဲ့ပေးတာ तू ပဲပြန်သုံးတာနမယဟိုကအတက်ခံတယ်ဘုရားသခင်လည်းအဲ့တိုင်းပဲ तू ပဲနမယအတက်ခံပြန်သုံးတာကိုဘုရားကိုပေးပြီဆိုရင်ပေးပြီအဲ့အကျိုးမြတ်ကိုကိုပြန်ခံစားဖို့မဟုတ်အာမင်ကျတဲ့ဘလောက်ပေးပြီပေးကမ်းခြင်းကိုမရောက်လာဘူးသူတင်ကြီးပဲပြန်ခံစားလို့အဲ့အကျိုးမြတ်တယ်ဟာလေလုယာအဲ့ကြောင့်ကျွန်တော်တစ်ချိန်ကပြောဘူးတယ်။တင့်ရဲ့မျိုးစေ့ကိုတင်တတ်ဖို့လိုတယ်။ Kill your seed. ခတာတဲ့မျိုးစေ့ကိုတတ်။ဘုရားသခင်ကသူ့မျိုးစေ့ကိုတတ်ပလိုက်တယ်။တားတော်ကိုဆေးလွတ်လိုက်တယ်။တားတော်ကအဲ့ဒါ Christian တွေ Christ ဆိုတဲ့တားတော်ကတရားကြံ Christian တွေများလာဖို့အတွက်မျိုးစေ့ဖြစ်တယ်။ Christ ကိုကျဲလိုက်တာ Christian တွေများသွားတယ်။မအဲ့ Christ ကိုကျဲတဲ့အခါဘုရားသခင်အဲ့မျိုးစေ့ကိုတတ်ပလိုက်တယ်။ဘယ်တဲ့ရောက်သွားလဲဆိုတော့ဘုရားသခင်ကတင်ကြိုင်ရေကြီးထဲမှာထည့်ပလိုက်တယ်။တင်ကြိုင်နဲ့ထည့်ပလိုက်တယ်။ဒါကြောင့်မလို့ယေရှုကပြောတယ်။ကျွန်ုပ်အပကျွန်ုပ်အပကျွန်ုပ်ကိုအဘဲအကြောင်းဆုံးပြစ်တော်မူသည်နည်း။တချို့မျိုးစေ့တွေကအဆုံးပြစ်မခံရသေးဘူး။တတိယတော့။နောက်ဆုံးကိုပဲပြန်အဲ့အကျိုးမြတ်ခံစား။ဘုရားသခင်ကိုပါဝင်လိုက်ပြီ။ပါဝင်တဲ့ဟာကလည်းတေချာချိန်ကြိုက်ထားတာ။တချို့ရှိတယ်။ပါဝင်လိုက်တဲ့ဟာနာမည်ပဲဘုရားအတက်ခံတာ။အဲ့အကျိုးမြတ်ကိုပဲပြန်ခံစားတာ။သင်ပြောက်ပါဝင်သေးတာမဟုတ်အချို့တွေကို့မိသားစုကလွဲလို့မိသားစုတွေမှာအမှုတော်ဆောင်ရှိကို့မိသားစုကလွဲလို့ဘယ်အမှုတော်ဆောင်မှမျိုးစေ့မကျေဘူးဘာပြောပေးနေတယ်ဖျားနိုင်ငံတော်မှာပေးနေတယ်လူငွေတွေထည့်နေတယ်မျိုးစေ့တွေကျဲနေတယ်တဲ့ကမျိုးစေ့ကိုစွန့်ပစ်လိုက်တာမှမဟုတ်တာ
မိသားစုထဲမှာပဲပြန်ဝင်လာတာဒီတဲ့မျိုးစီသွားတဲ့နီလန်နေချိန်ဖို့လို့ဟာလေလုယာသင်ကဒီလိုပေးလိုက်တာဘုရားသခင်နဲ့မယ်နာမည်ဖြတ်ပြီးပြန်ရောက်လာတယ်ဗျာတူတူပြန်စားတာသင်ကပေးလိုက်တယ်ဟိုဘက်ကသူကသင်ပြန်ကြွေးတယ်ဘာမှမထူးဘူးကျွန်တော်တို့ချောလာမေးဘူးလေကျအဲ့လိုမျိုးဆိုလက်ခံရရတော့ရတယ်ဒါပေမဲ့ပေးတဲ့သူကကောင်းကြီးဖြစ်မှာပေါ့ဘာဖြစ်လို့လဲတခြားနေရာမှာပေးရမှာကောင်းကြီးဖြစ်ဖို့ဒီမှာပဲပြန်လဲပတ်တကယ်တော့အဲ့ဒါမထောက်ပံ့ခြင်းလို့ခေါင်းစဉ်ချိန်လိုက်တာတကယ်ဘုရားသခင်ကိုခေါင်းစဉ်တွေချိန်ပြီးတော့တကယ်ဘုရားသခင်ကိုဖော်တာများပါပြီဒီနေ့အစားပြီးဘုရားနီးဥပရိတာကိုနားလဲပါအဲ့ဒီဥပဒေတာတင်းရဲ့မျိုးစေ့ကိုပေးခြင်းစွန့်ခြင်းလုံးဝပြန်ပြီးမရခြင်းဟာလေလုယာအာမင်အဲ့လူတွေရဲ့တက်တာမှာကျွေးဝါခြင်းဖြစ်လာလိမ့်မယ်ဒါကြောင့်မလို့ပတ်စံမှာသူ့ရဲ့ law ရှိတယ်ညံ့မှာရှိတယ် principle ရှိတယ်ဒါအဲ့ဒီနီလန် practice လုံးမှာပဲကျွေးဝါခြင်းကရောက်လာလိမ့်မယ်